လာမယ့်နှစ်တက်တန်းဝက်ရွေးကောက်ပွဲမှာနိုင်ငံတောင်ပိုင်းမြို့ဒါဗောင်ရဲ့မြို့တော်ဝင်ယာတုအတွက်ဝင်ရောက်ရှင်ပြိုင်မှုဖိလစ်ပိုင်သမ္မတဟောင်းရိုဒရီဂိုဒူတာတေးကအောက်တိုဘာ9ရက်မှာမှတ်ပုံတင်ထားလိုက်ပြီဖြစ်ပါသည်။ဒူတာတေးဟာသမ္မတယာတုတာဝန်ယူချိန်ကလူသိမ်းဆုံးမှုများတဲ့ငွေရစေဝါနှိမ်နင်းမှုတွေကြောင့်ပြည်တွင်းနဲ့နိုင်ငံတကာရဲ့စုံစမ်းဖို့ကြိုးပမ်းမှုတွေထွက်ပေါ်လာခဲ့ပြီးဒါဗောင်မြို့ဟာသူ့အတွက်မိသားစုအမကန်နေမည်ဖြစ်ပါသည်။2028ခုနှစ်သမရရွေးကောက်ပွဲမတိုင်ခင်သမရဖာဒီနန်မာကို့စ်မိသားစုနဲ့လူသိရှင်ကြားခါခါတိတိအချင်းများပြီးတဲ့နောက်ဒူတာဒေးရဲ့မြို့တော်ဝင်အဖြစ်ရွေးကောက်ခံမဲ့ဆုံးဖြတ်ချက်ထွက်ပေါ်လာတာဖြစ်ပါတယ်။ဒါပေမျိုးမှာလိုအပ်တဲ့ကိုယ်စားလှယ်လောင်းစာရွက်စာတမ်းတွေကိုပေးသွင်းပြီးတဲ့နောက်မြို့သူမြို့သားတွေအတွက်တာဝန်ထမ်းဆောင်လို့ကြောင်းလက်ရှိဒူးသမရဆာရာဒူတာဒေးရဲ့ဖခင်ဖြစ်သူအသက်89နှစ်အရွယ်ဒူတာဒေးကပြောကြားခဲ့ပါတယ်။သူရဲ့ရွေးကောက်ပွဲတွဲဘက်ကတော့တားဖြစ်သူလက်ရှိဒါဗောင်မြို့ရဲ့မြို့တော်ဝန်ဆေဗက်စတီယန်ဒူတာတေးဖြစ်လာမှာဖြစ်ပြီးဒါဗောင်မြို့ကိုအရင်ကထက်ပိုကောင်းလာအောင်လုပ်ပေးခြင်းတယ်လို့တမရဟောင်းဒူတာတေးကသတင်းတော့တွေရှေ့မှောင်မှာပြောကြပါလိမ့်။တမရဟောင်းရဲ့အခုလိုမြို့တော်ဝန်ယာရုအတွက်ပါဝင်ရှင်ပြိုင်မှုကြိုးပမ်းတာဟာ2028တမရရွေးကောက်ပွဲမှာဝင်ပြိုင်မယ်လို့အများကမျှော်လင့်ထားတဲ့သမီးဖြစ်သူဆာရာဒူတာတေးအတွက်ထောက်ခံမှုပမိုရရှိစေရေးကြိုးပမ်းမှုဖြစ်တယ်လို့ဆိုပါတယ်။2025တက်တိုင်းဝက်ရွေးကောက်ပွဲမှာတိုင်ပြီးလက်ရှိတမရမာကို့စ်မိသားစုနဲ့တမရဟောင်းဒူတာတေးမိသားစုတို့ကထောက်ခံမှုပိုများလာအောင်ကြိုးပမ်းနေကြတာကြောင့်ဒီရွေးကောက်ပွဲဟာသူတို့မိသားစုနှစ်ခုစလုံးအတွက်အရေးကြီးပါတယ်။သမရဟောင်းဒူတာဒေးလက်ထက်ကငွေရေးစေဝါနှိမ်နင်းမှုတွေအတွင်းလူခွင့်ရေးချုပ်ဖောက်မှုတွေကိုနိုင်ငံတကာယာဆွဲမှုတရားရုံးကစုံစမ်းစစ်ဆေးနေပါသည်။ဒူတာဒေးလက်ထက်ကငွေရေးစေဝါနှိမ်နင်းမှုတွေအတွင်းငွေရေးစေဝါရောင်းဝယ်သူလို့တန်ရရှိသူတွေပြစ်ဒဏ်ခံခဲ့ရပါသည်။ဒီလိုငွေရေးစေဝါနှိမ်နင်းမှုတွေကိုလက်ရှိသမရမာကို့စ်လက်ထက်မှာလည်းဆက်လက်ပြုလုပ်နေပါသည်။ဒူတာဒေးလက်ထက်ကငွေရေးစေဝါနှိမ်နင်းမှုတွေနဲ့ဆက်ဆက်တဲ့လူသိမ်းဆုံးမှုတွေကိုလွှတ်တော်ကိုယ်စားလှယ်အဖွဲ့ကလည်းစုံစမ်းစစ်ဆေးနေပါသည်။ဒူတာဒေးလက်ထက်ကငွေရေးစေဝါနှိမ်နင်းမှုအတွင်းလူ 6,000 တပ်ဖြတ်ခံခဲ့ရတယ်လို့ဖိလစ်ပိုင်အရာရှိတွေကပြောပေမဲ့အမှန်တကယ်တပ်ဖြတ်ခံသူအရေအတွက်က 12,000 ကနေ 13,000 အထိရှိနိုင်တယ်လို့နိုင်ငံတကာယာဆွေးမှုတရားရုံးရှိနေတွေကပြောထားပါသည်။